ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကိုစစ်ကောင်စီတတ်မှတ်စေ 2,100 ချက်ပြင်ပပေါက်စေ 4,550 ချက်စင်ကာပူ Dollar ကိုစစ်ကောင်စီတတ်မှတ်စေ 1,569.1 ချက်ပြင်ပပေါက်စေ 3,400 ချက်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်စေ 2,259.5 ချက်ပြင်ပပေါက်စေ4,885 ချက်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ 61.44 ချက်ပြင်ပပေါက်စေ 132.45 ချက်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ 489.36 ချက်ပြင်ပပေါက်စေ 1,030 ချက်ပေါက်စေရှိပါတယ်ပေါ်ပြပါငွေလက်လက်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ55,14,539ချက်ပြင်ပပေါက်စေ62,000ချက်စကားပိတ်တစ်ချက်သားကိုရွှေကုန်သည်အသင်းသတ်မှတ်စေ53,69,888ချက်ပြင်ပပေါက်စေ59,500ချက်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တလီတာကို2,615ချက်ပရီမီယံဒီဇယ်တလီတာကို3,260ချက်အောက်တိတ် 92 တလီတာကို3,080ချက်အောက်တိတ် 95 တလီတာကို3,290ချက်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီစင်းနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ6,595 ချက်ပြင်ပပေါက်စေ 11,000 ချက်ပေါက်စေရှိပါတယ်ပေါ်ပြပါစင်းတို့တွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်